အခုတခါလဲကျွန်တော် unboxing လုပ်ဖို့အလဲကြလာတော့ Xiaomi ရဲ့ Redmi series ကပဲပေါ့နော်ဆိုတော့ဒီဖုန်းကလည်းစံတော်ချိန် mobile မလဲမြန်ကျွန်တော်ခုနကပဲပို့လိုက်တယ်ပို့ပြီးရင်းကျွန်တော်ဘာမှသိချာတော့ specification တော့မဖတ်ကြည့်ရသေးဘူးဒါပေမဲ့ specification မဖတ်ကြည့်ရသေးပေမဲ့ global version ဆိုရင်တော့ကျွန်တော်ဒီ display ပေါ်မှာသူရေးပေးထားတဲ့ကပ်ပေးထားတဲ့စာရွက်လေးကကဲလိမ့်မယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ China version ဖြစ်နေဆိုတော့ကျွန်တော်အဲ့ဒီဟာတွေကိုတွေ့ရမှာမဟုတ်ဘူးဒီကောင် specification ကိုကျွန်တော်ရမ်းရွှေ့ရမှာပေါ့နော်Okay အဲ့တော့ကျွန်တော်အခု unboxing လုပ်ပေးမှာ Redmi ရဲ့ဒီဈေးအသက်သာဆုံးဖုန်း Redmi 10A ပေါ့နော်464GB version ဒီကောင်ကဈေးတော်တော်သက်သာပါတယ်ဘယ်လောက်ထိသက်သာလဲဆိုတော့သူ့ရဲ့ဈေးနှုန်းအတိအကျကျွန်တော်ကြည့်လိုက်အောင်ခဏလေးစံတော်ချိန် mobile မလက်မြိုင်မှာ2,200,000ပဲပေးရမယ်ပေါ့နော်ဒါအခုလက်ရှိအနေထားဒီဒေါ်လာဈေးပါနေဆိုရင်တော့ဒီ2,200,000ဆိုတာဒေါ်လာ110ဝန်းကျင်လောက်ပဲရှိနေမယ်ဆိုတော့ဒီဖုန်းကအရင်ကြီးတော့မမျောလင့်ထားနဲ့သို့တော်လည်းကျွန်တော်တို့ဒီပေါ့ပေါ့ပနဲ့ line သုံးမယ်အင်တာနက်ဘာညာလောက်လေးသုံးမယ်နောက်ပြီးဒီကင်မရာဘာညာရိုက်မယ်ကင်မရာဘာညာဆိုတော့လည်းအကောင်းကြီးမဟုတ်ဘူးပေါ့နော်ပေါ့ပေါ့လေးပဲတကယ်ကိုပေါ့လေးပဲဖုန်းပြောမယ် line သုံးမယ်ဆိုရဲသူတွေအတွက်ဒီကောင်လေးကတန်ကောင်းတန်လိမ့်မယ်ပေါ့နော်Okay ဆိုတော့ဒီ Redmi 10A နဲ့ပတ်သက်ပြီးတော့ကျွန်တော်ဈေးနှုန်းအတိအကျသိချင်တာပဲဖြစ်ဖြစ်ဝယ်ယူစုံစမ်းချင်တာပဲဖြစ်ဖြစ်ကျွန်တော် review တွေကူညီပေးထားတဲ့ဒီစံတော်ချိန် mobile model များ page မှာတွားရောက်မေးမြန်းစုံစမ်းဝယ်လို့ရပါဆိုတာလေးကိုလည်းကျွန်တော်ဒီနေ့အသိပေးချင်ပါတယ်ဆိုတော့ကျွန်တော် unboxing လေးစလိုက်ရအောင် Okay ဆိုတော့ budget ဖုန်းတွေထုံးစံတိုင်းပဲ packaging အစား budget ပေါ့နော်ဘာမှအရင်ရောသူကွန်ထားရပါမရှိဘူးမှာတော့ဆိုတော့ Redmi က11 series တွေလည်းထွက်တုံးမယ်10 series တွေလည်းထုတ်တုံးမယ်မကြခင်မှာ12 series ကလည်းထွက်လာဖို့ရှိနေပြီဆိုတော့ Xiaomi အနေနဲ့ဒါတော်တော်လေးကိုဗျာများလိမ့်မယ်ထင်တယ် Okay ဆိုတော့ဒီကောင်ကလောလောဆယ်မှာတော့ဒီမှာဒီဟိုနေ့လေးမှာဘာမှဟိုနေ့မရေးထားဘူးပေါ့နော် Okay မရေးထားဘူးဆိုတော့လည်းမရေးထားတဲ့အတိုင်းပဲပေါ့နော်ကျွန်တော်ရမ်းရှိရမှာပေါ့နော်နောက်ပြီးတော့ဒီကောင်က cover လေးလည်းမပါတော့ပါဘူးဆိုတော့Redmi 10A ဝယ်မယ်ဆိုရင်ကာဗာလေးတက်ဖို့လိုပါလိမ့်မယ်ကာဗာလေးဝယ်ဖို့လိုပါလိမ့်မယ်သူမှပေးရင်မပေးတော့ပါဘူးနောက်ပြီးတော့ဒီကောင်က adapter 502MMTR တဲ့ဆိုတော့10 watt ကို support လုပ်ပေးထားပါတယ်သူ့ရဲ့ adapter 10 watt ပါလာပါမယ်နောက်ပြီးတော့ဒါထုံးစံတိုင်းပဲကျွန်တော်တို့ဒါ basic လိုအပ်ချက်ဖြစ်တဲ့ဒါမခိုး Xiaomi ကတော့ဘယ်တော့မှမခိုးသိချတယ် type C အာ micro USB နဲ့ပဲလာပါမယ်ဆိုတော့ဒါ Redmi ရဲ့ Redmi series တွေထဲမှာတကယ်အားအနည်းဆုံးဖုန်းတစ်လုံးတော့ဖြစ်ကောင်းဖြစ်သွားနိုင်တယ်ပေါ့နော်ဆိုတော့ micro USB 10 watt adapter ပါလာပါမယ်ဆိုတော့2,200,000ဆိုတော့လေဒီလောက်ပဲရမှာပေါ့လို့ဖြန်ပြီးတော့ဖြည့်သိမ့်ရမှာပေါ့လေ Okay အဲ့တော့စပြီးတော့ဖုန်းကိုဒီလိုဖုန်းမင်းကျွန်တော်သတိထားမိတာ fingerprint စင်ဆာလေးပါပါတယ် fingerprint နောက်ကျောဘက်မှာပါပါတယ်နောက်ပြီးဒီနောက်ကျောဘက်မှာကင်မရာတစ်လုံး13 megapixel တစ်လုံးပါပါမယ်ဆိုတော့ဒီအရှိဘက်က display ကတော့သူက Redmi 10C ထင်တယ်ဟိုတလောကဟုတ်တယ် 10C တက်ဆိုင်ဒီကောင်ကနည်းနည်းလေးပို့ပြီးတော့သေးတယ်နောက်ပြီးတော့ဒီကောင်အထူးကလည်းနည်းနည်းလေးပို့ထူလိမ့်မယ်နောက်ပြီးတော့ကန်ရတာလည်းဒီကောင်နည်းနည်းလေးပို့လေးလိမ့်မယ်ဆိုတော့ 10C ထက်ဒီကောင်ကနည်းနည်းပို့နှိမ့်သွားပြီပေါ့နော် micro USB သုံးပေးထားတဲ့တစ်ချက်ကတော့ဘာပဲပြောကျွန်တော်တို့ဒီဘယ်လိုပြောရမလဲ2,200,000တဲ့ဖုန်းတစ်လုံးကို type C မပါလို့အပြစ်ပြောရမယ်ဆိုရင်လည်းမဟုတ်သေးဘူးပေါ့နော်အခုဒေါ်လာဈေးကလည်းများနေတကယ်ဆိုရင်တော့ဒီခါတိုင်း Xiaomi က2,200,000လောက်ဆိုကျွန်တော်အနည်းဆုံး type C ရနေအောင်အခု2,200,000သုံးရင် type C မရတော့ဘူးဆိုရင်ခန်းစားချက်ကနည်းနည်း fee ကွေးသွားစေတယ်ပေါ့နော်ဆိုတော့ကန်ရတဲ့ဒီ design ပိုင်းလေးဘယ်လိုနေလဲဒီနောက်ကျောဘက်မှာ pattern လေးတွေပါလာမယ်ရိုးရိုးရှင်းပါပဲဘာမှအာယုံတော့ဆရာများဆဆမရှိပါဘူးဒီကောင်တော့ကျောဘက်ကကြီးလိုက်ရင်ဒီမှာ13 back ဆိုရဲကင်မရာ၄ယောက်လေးတွေ့မယ်အဲ့အောင်မှာ၄ယောက်လေးထပ်အုပ်ပြီးတော့ဒီမှာ Redmi ဒီမှာ fingerprint လေးထည့်ပေးထားမယ် fingerprint ကနည်းနည်းလေးတိမ်နေဗျနည်းနည်းလေးတိမ်နေဆိုတော့ကျွန်တော် unlock တွေ lock တွေလုပ်ရင်တော့အဲ့ဟာနည်းနည်းတိုင်ပတ်မလားမသိဘူးပေါ့နော်ဘာဖြစ်လို့ဒီမှာ fingerprint ပါလာတာမစိုးဘူးပေါ့နော်ဆိုတော့ MMTR 12.5 နဲ့လာပါမယ်ဒီကောင် global version ပါbudget phone ဖြစ်လို့ဒီကျွန်တော်ဒီဟာတွေမှာဘာမှမပါလာတော့ဖြစ်မယ်ကျွန်တော်တို့ဒီနည်းနည်းလေးမြင့်နေဆိုရင်သူဟိုနည်းလေးပါလေဥပမာ display ကဘာသုံးထားတယ်ဘာညာပေါ့ဗျာအဲ့လေးပါတယ်ဆိုတော့ဒါလုံးဝ lowest budget မို့လို့ဒါသူဘာမှမထည့်တော့တာဖြစ်လိမ့်မယ်ပေါ့နော် Okay ဆိုတော့
ဒီကောင်လေးကခုနကျွန်တော်ပြောခဲ့ intro မှာပြောခဲ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်ဘာမှအများကြီးမျှော်လင့်ထားလို့မရဘူးတကယ်ဟိုမှာ budget သွားမယ်ဖုန်းပြောမယ် line လေးပေါ့ပပနည်းနည်းပပသုံးမယ်ဆိုရဲသူတွေလောက်ပဲအဆင်ပြေမှာဘာလို့လဲဆိုတော့ဒီကောင် water drop notch နဲ့ပဲလာမယ်အဲ့ဒါဟိုမှာ720p display နဲ့ပေါ့နော်ဘာ high refresh rate ဘာလဲဘာမှမပါဘူးဒါတော့ကျွန်တော်လည်းမမျှော်လင့်ထားပါဘူးဒီ2,200,000ဆိုတဲ့ဝန်းကျင်မှာဘာမှရမှာမဟုတ်ဘူးဆိုတာလည်းတွက်ပြီးသားပေါ့နော်နောက်ပြီးတော့ဒီကောင်တစ်ခုသဘောကျဖို့ကောင်းတာက performance ကအရင်ဝဲဆွဲမနေဘူးဗျဝဲဆွဲမနေဘူးဆိုတာသူ့မှာလည်းဒီဘယ်လိုပြောလဲခုန464 version ပေါ့နော်464လေးဖြစ်နေတာရဲ့နောက်တစ်ချက်ကဒီ diamond စီမဟုတ် Helio ရဲ့ MediaTek ရဲ့ Helio G25 ကိုသုံးပေးထား G25 ကအရင်အကောင်းကြီးမို့သလို budget တွေထဲမှာတော့အခုချိန်ထိသုံးလို့ရသေးတဲ့ chipset တစ်ခုပေါ့နော်သူကလည်းသူအဆင်ပြေမှာပါဆိုတော့လောလောဆယ်မှာတော့ဒီ load တင်မှာနည်းနည်းလေးကြာနေတယ်ကင်မရာကတော့ဒီအရှိတ်ဘက်မှာ water drop notch မှာတစ်လုံးအနောက်ဘက်မှာတစ်လုံး portrait ဘာညာတော့ရိုက်လို့ရမှာမဟုတ်ဘူးဒီကောင်နဲ့တေချာသွားပြီပေါ့နော်တခြားဘက်တွေမှာ cloud တွေနှိမ့်ရပြူရလဲနည်းနည်းလေးတော့မှာတယ်ဆိုတော့budget phone ပြီး Xiaomi ကဒီကောင်မှလည်း weight တော်တော်လေး short ထားပါတယ်အထူးသဖြင့်ကျွန်တော်ဒီ micro USB ကိုတွေ့လိုက်တဲ့အချိန်မှာ surprise ဖြစ်သွားစေရပေါ့နော်ဒါပေမဲ့ Xiaomi ရဲ့ budget အဖြစ်ဆုံးဖုန်းဆိုလည်းအပြစ်ကပြောလို့မရဘူးဖြစ်နေအဲ့လိုလူကဘာပြောလို့ပြောရမှမသိဘူးဖြစ်နေဒီဖုန်းမှာလေဆိုတော့ကျန်တဲ့ design ဘက်မှာတော့ headphone ပေါက်လေးပါမယ်IR blaster ဘာညာလည်းမပါပါဘူးဒီနောက်အောက်ဘက်မှာ speaker တစ်ခုပါမယ်ဆိုတော့ကျွန်တော်အတန်ထွက်လေးခဏနေတော့ဆန်းပေးပါမယ် budget phone တွေရဲ့ speaker အတန်ထွက်ဘယ်လိုနေလဲပေါ့နော်ဆိုတော့လောလောဆယ်မှာတော့ဒီ setup နဲ့ပဲတစ်နေတယ် setup complete မဖြစ်သေးဘူးပေါ့နော်တန်းတဲ့ဘိုင်းဒီမှာတော့ဘာမှထွေထူးပြောကြမရှိဘူးဒီကောင် SD card စိုက်လို့ရတယ်ထင်တယ်64 GB ဆို SD card တော့ပေးဆိုင်မှာထင်တယ် dedicated slot ပါမှမသိဘူး okay ဟုတ်ပါတယ်ကျွန်တော်ဒီ Century ကdual slot ပေါ့နော် dual slot ကိုမှဒီmicro SD ကတတ်ထပ်ဆိုင်လို့ရတယ်ဆိုတော့ setup complete ဖြစ်သွားပါပြီတိုးတော်လည်းအထဲဝင်လို့မရသေးပါဘူးဒီမှာလေးနေပါတယ်ရသွားပါပြီ finally ဆိုတော့ဒါ global version ဖြစ်သွားတဲ့အတွက် Google ဘာညာကတော့ဘာမှစိတ်ပူစရာမလိုစဖွင့်လိုက်တာနဲ့ဒီမှာ Google နဲ့ပတ်သက်တဲ့ app တွေအကုန်ပါလာပြီးသားနောက်ပြီးတော့ camera မှာလည်းခုနကကျွန်တော်ပြောတဲ့အတိုင်းပါပဲportrait တောင်ပါသေးရဲ့ဗျ portrait တောင်ပါသေးရဲ့မစိုးဘူးရင်းရကောင်းမှာတော့မဟုတ်ဘူးเนาะတိုးတော်လဲဘာပြောဒီမှာကျွန်တော်ဒီပုံပြန်ခေါ်တော့တော်တော်လေးနေဆို performance ဘက်မှာလည်းအရင်တော့မမျှော်လင့်ထားကြပါနဲ့ကျွန်တော်ဗီဒီယိုကိုကြည့်ပြီးတော့အများကြီး hype နေမှာဆိုလို့ပေါ့နော်ကျွန်တော်မစိုးပါဘူးကင်မရာလေးကလည်းသူ့အနေနဲ့သူ budget phone တစ်လုံးအနေနဲ့ပြောမှဆိုရင်တင့်တော်ပါတယ်ပြီးတော့အတန်ထွက်လေးကျွန်တော်တို့တစ်ချက်စမ်းကြည့်မယ် display လေးကတော့မစိုးဘူးဗျ 720p ဆိုပေမဲ့အရင်ကြီးလေကျွန်တော် pixel ဖွာလန်ကျဲနေရာမျိုးတွေဒီမှာ brightness ကကျွန်တော်အခုဒါဆိုမီးနှလုံးထိုးတာမီးနှလုံးထိုးတဲ့နေရာမျိုးမှာတော့ brightness ကအရင် lit နေရာမျိုးတော့မဖြစ်ဘူးအဲ့တော့မစိုးဘူးပဲပြောမှာပဲ high refresh rate ဘာလို့မမျှော်လင့်ထားပါနဲ့မပါပါဘူးကျွန်တော် sound and vibration တွေကringtone လေးတစ်ချက်စမ်းကြည့်မယ်ပေါ့နော်ဆိုတော့ choose local ringtone ဟဲ ringtone တော့မထည့်ပေးထားဘူးလားယင်အဲ့တော့ budget လောက်ချပြစ်တာလား ringtone တော့သွားမယ်ဆိုရင် online ကတော့ပြန် download ရမယ်ပေါ့နော်ဒီတိုင်းပဲဖုန်းထဲမှာ default ဘာမှမထည့်ပေးထားဘူး budget တက budget အဆန်ဆုံးပေါ့နော် okay နည်းနည်းပါပါအတန်အပ်တယ်100% နားထောင်မှဆိုတော့အတန်အပ်တယ်အတန်ကျဲပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီဖုန်းကတော့ကျွန်တော်ရှင်းပါတယ်လူတော်တော်များများကို recommend ပေးလို့မရဘူးဒါပေမဲ့ recommend ပေးလို့ရတဲ့လူနည်းစုကလည်းကျွန်တော်တို့ဒီဖုန်းကိုပဲဖုန်းပြောမယ် Facebook ဘာညာလောက်ပဲသုံးမယ်ကျွန်တဲ့ချိန်ဖုန်းကအရင်တစ်ချိန်လုံးသုံးနေမဲ့သူမဟုတ်တဲ့သူတွေလောက်ပဲအဆင်ပြေမဲ့ဖုန်းတစ်လုံးလို့ကျွန်တော်အနေနဲ့မြင်တယ်ဘာပဲပြော Xiaomi ရဲ့ Redmi ဖုန်းတွေထဲမှာကျွန်တော်အခု2,200,000ဆိုတဲ့ဈေးဝန်းကျင်နဲ့ထွက်လာတဲ့ဖုန်းလေးကတော့
ကျွန်တော်အခုရပိုင်းတွင်မေးရ2သိန်းဝန်းကျင်ဖုန်းတွေရောရှိသေးရလားဝယ်လို့အဆင်ပြေပါမလားဆိုရဲသူတွေအတွက်ဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်တော်တော်လည်းကျွန်တော် review ကြရင်တော့ဒီတက်ပို့ပြီးကျွန်တော် review တော့လုပ်ကြည့်ခြင်းပါသေးတယ်အရင် budget ကြရဖုန်းတစ်လုံးကကျွန်တော်2020မှာအဆင်ပြေသေးရလားဆိုရဲပုံစံလေးနဲ့ကျွန်တော် review လုပ်ကြည့်ခြင်းပါသေးတယ်ဆိုတော့ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဗီဒီယိုတွေကိုကျွန်တော် YouTube မှာစောပြီးကြိုပြီးတင်လေးရှိပါတယ်ဆိုတော့ကျွန်တော်ဗီဒီယိုတွေကိုကြိုပြီးစောပြီးကြည့်ခြင်းနဲ့ဆိုတော့ကျွန်တော်ရဲ့ YouTube channel လေးကို subscribe and notification on ထားပေးဖို့လည်းဒီညနေပြီးတော့နေ့တိုင်းရခံလိုက်ပါရဗျ